ပဲမင်္ဂလာပါနော်ဒီနေ့မှာတော့မဲထွေးလေးနဲ့ကဘာလိမ့်မကြီးဆိုတဲ့ပုံမြင်လေးကိုပြောပြပေးသွားမှာဖြစ်ပါတယ်။ဟိုးရှိတုန်းကစိမ့်လန်းဆိုကြည့်တဲ့ရွာငယ်လေးတစ်ရွာမှာမဲထွေးလို့အမည်ရတဲ့မိန်းကလေးတဦးရှိတဲ့။သူမဟာညီမ9ယောက်ထဲမှာအငယ်ဆုံးဖြစ်ပြီးနှင်းစီပွင့်လေးလိုနူးညံ့လှပသူလည်းဖြစ်ပါတယ်။ဒါပေမဲ့ခန့်ချမာကမုံတိုင်းထန်လာခဲ့တယ်။မိခင်ရင်ဆုံးမသွားပြီးတဲ့နောက်ဖခင်ကမိထွေးအစ်စ်ကိုအိမ်မော်ခေါ်တင်လိုက်တဲ့အခါမှာမဲထွေးလေးရဲ့ကဘာပြောင်းပြန်ဖြစ်သွားပါလို့လေမိထွေးဟာမဲထွေးလေးကိုကြုံတယောက်လိုသဘောထားပြီးအဝတ်စုပ်တွေပဲဝတ်ခိုင်းနေတမင်းကြံဟင်းကြံတွေကိုမြေပြင်ပေါ်မှာကျွေးတယ်တနေ့ကုန်နွားကြောင်ထင်းခွေရေခတ်ခိုင်းစေခဲ့ပါတယ်တနေ့မှာတော့မဲထွေးလေးဟာပင်မန်းလို့မြစ်ကမ်းနားမှာထိုင်ကုန်နေတော့ရေပြင်ထက်မှာလှိုင်းလုံးကြီးတွေထလာပြီးအလွန်ကြီးမားတဲ့ကဘာလိတ်ကြီးတစ်ကောင်တက်လာပါတော့တယ်။လိတ်ကြီးရဲ့မျက်လုံးတွေထဲမှာယူနာရိတ်တွေရှစ်သန်းနေပြီးမဲထွေးလေးကိုလူစကားနဲ့ချော့မော့ပြောပါတော့တယ်။သမီးလေးမငိုပါနဲ့တော့အမေဟာသမီးရဲ့မိခင်ရင်းပါပဲ။သမီးကိုစောက်ရှောက်ဖို့လိတ်ကြီးဘွားနဲ့ပြန်လာခဲ့တာပါလို့ပြောလိုက်တဲ့အဲ့ဒီနေ့ကစပြီးလိတ်ကြီးဟာမဲထွေးလေးအတွက်အားကိုးရာဖြစ်လာပါတော့တယ်။လိတ်ကြီးကရေအောက်ကထူးဆန်းတဲ့သစ်သီးတွေရတနာတွေကိုယူဆောင်လာပေးခဲ့တဲ့အတွက်မဲထွေးလေးဟာတဖြည်းဖြည်းနဲ့အရင်ကနဲ့မတူပဲပျော်ရွှင်ပြီးပုံမလှပဆိုပြေလာပါတော့တယ်။ဒီချောင်းကိုတိသွားတဲ့မိထွေးဟာမနာလိုစိတ်တွေတောက်လောင်လာခဲ့တယ်။သူမဟာမဲထွေးလေးရဲ့ပျော်ရွှင်မှုကိုဖျက်ဆီးဖို့ပြားချင်အောင်ဆောင်ပြီးဖခင်ဖြစ်သူကိုလိန်ညာတဲ့ဒီယောဂပျောက်ချင်ရင်မြစ်ထဲကလိတ်ကြီးရဲ့အသားကိုစားမှရမယ်လို့တောင်းဆိုလိုက်တယ်။မဲထွေးလေးဟာငိုယိုတားစီးပေမဲ့မအောင်မြင်ခဲ့ပါဘူး။ဖခင်ဖြစ်သူကလိတ်ကြီးကိုဖမ်းဆီးတက်ဖြတ်လိုက်တယ်။မဲထွေးလေးဟာမိခင်ရဲ့အသားကိုစားဖို့ညှင်းဆန်ခဲ့ပြီးအမတွေပြစ်ချလိုက်တဲ့မိခင်ရဲ့အယိုးနဲ့အခွန်တွေကိုကောက်ယူကအိမ်နောက်ဘေးမှာအမျက်တနိုးမြုပ်နှံပြီးမျက်ရည်တွေနဲ့ဂါရဝပြုခဲ့တယ်။အံ့ဩစရာကောင်းတာကတော့တညအတွင်းမှာပဲလိတ်ခုံမြုပ်ထားတဲ့နေရာကနေရွှေရွက်ငွေရွက်တွေဝေစားနေတဲ့အပင်ကြီးတစ်ပင်ပေါက်လာပါတော့တယ်။ဒီတဲ့ဟာတောမီလိုပြန့်သွားပြီးနောက်ဆုံးမှာတော့ဘရင်ကြီးကိုယ်တိုင်ရောက်ရှိလာခဲ့တော့တယ်။ဘရင်ကြီးကဒီအပင်ကိုစိုက်တဲ့သူဟာငါရဲ့မိဖုရားဖြစ်ရမယ်လို့မိန့်တော်မူလိုက်တဲ့အခါမိထွေးနဲ့သမီးအမကြီးတွေကသူတို့စိုက်တာပါလို့လိန်ညာပြီးခူးချပါလေရော။ဒါပေမဲ့သူတို့လက်နဲ့ထိလိုက်တာနဲ့ရွှေရွက်တွေကစူးတွေဖြစ်သွားပြီးသူတို့ရဲ့လက်ကိုထိုးဆွပါတော့တယ်။ဒါပေမဲ့မဲထွေးလေးကညင်သာစွာခူးလိုက်တဲ့အခါမှာတော့ရွှေရွက်တွေဟာသူ့လက်ထဲကိုပွင့်ချက်လေးတွေလိုအလူလူကျွေကျလာခဲ့တယ်။အမှန်တရားပေါ်ပေါက်သွားတဲ့အခါဘရင်ကြီးဟာမဲထွေးလေးကိုတင့်တယ်လှပတဲ့ဝေါ်ရင်နဲ့နန်းတော်ကိုခေါ်ဆောင်သွားပြီးမိဖုရားကြီးဖြစ်တင်မြှောက်လိုက်တော့တယ်။ရက်ဆက်တဲ့မိတွေနဲ့အမတွေကတော့သူတို့ရဲ့မကောင်းမှုတွေကြောင့်လူပုံလယ်မှာအရှက်ရပြီးဆင်းရဲဒုက္ခတွေနဲ့နှီးကုန်းချုပ်သွားပါတော့တယ်။ဒီပုံမြင်လေးထဲမှာမဲထွေးလေးရဲ့အစိုးလောကရန်ကိုကြံ့ကြံ့ခံနိုင်မှုဟာလည်းနောက်ဆုံးမှာကြီးကျယ်မြင့်မြတ်တဲ့ကံတရားကိုဆောင်ကျဉ်ပေးနိုင်ခဲ့တယ်ဆိုတာကိုလှပစွာပုံဖော်ထားတဲ့ပုံမြင်လေးပဲဖြစ်ပါတယ်။အခုလိုမြမရွရစကားပုံပုံမြင်လေးတွေနဲ့သမိုင်းနောက်ခံပုံမြင်လေးတွေကိုကြည့်ရှုခန်းစားနိုင်ဖို့ဒီ channel လေးကို like and subscribe လုပ်ထားဖို့မမေ့ပါနဲ့နော်။